ကျွန်တော်ရဲ့မိတ်ဆွေများဗေမေပရိသတ်များခုနှစ်နှစ်သားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကျွန်တော်တို့ဗေရင်ဆရာကေဇော်ဟိန်ဖြစ်ပါတယ်ခင်ဗျဒီကနေ့အစွမ်းထက်ညောင်ရွက်ရရအစီအမံလေးတစ်ခုကိုဖော်ပြပေးမယ်အမတန်လဲစွမ်းလို့လीနော်ပထမတစ်စိန်တုန်းကလည်းစာမူနဲ့နော်ပို့စ်လေးတင်ဘူးတယ်ယခုလည်းဒါလေးကပွဲတွေလက်တွေ့ပြီးခဲ့တဲ့တပတ်လောက်အတွင်းကဟိုဒါလက်တွေ့ဆွမ်းခဲ့တဲ့ဟာလေးပေါ့နော်လူကြီးလူကောင်တူပါပဲအခက်ကလေးရှိနေတော့သူတို့အကာအွယ်လေးလုပ်ပေးနိုင်တယ်เนาะချက်ချင်းအဆင်ပြေသွားတယ်အဲ့တော့ဒါလေးကဖော်ပြပြီးမှဖြစ်မယ်ဆွဲစုံတုံးလို့ရတယ်အရင်တုန်းကဖော်ပြဘူးတာကသူကလက်ပွင့်စီတဲ့ညောင်ရွက်လေးလို့ဆိုပြီးဖော်ပြဘူးတယ်เนาะစာမူပို့စ်လေးမှာတကယ်တော့လက်ပွင့်ရုံတခုလည်းမဟုတ်ဘူးခင်ဗျသူကလည်းဆွဲစုံတုံးနိုင်တယ်အိဇာတရားနီးလေးပဲเนาะညောင်ရွက်လေးလို့ရတယ်အဲ့ညောင်ရွက်လေးပေါ်မှာစမလေးတခုကိုရေးမယ်เนาะထုံးနဲ့ရေးရမယ်ထုံးနဲ့တုတ်ပြီးတော့နမူနာပြမယ်เนาะဒေစာရေးမယ်မှတ်မိပါပါဒါဆိုလည်းမှတ်မိတဲ့လူတွေရှိတယ်ဒီစာမူပို့စ်လေးကိုအရင်တော့စာရေးပြီးတင်ခဲ့ပြီးတော့လည်းမကြခင်အတွင်းမှာတလဝင်းကျင်တော့ကိုဇက်တိုက်ဖုန်းတွေလာပြီးတော့ခဏခဏအမေးခံရတယ်သူတို့တွေလည်းသိကြတယ်เนาะအခုကတော့ဒါလက်တွေ့ပြပေးတာပေါ့ဒါဗီဒီယိုဖိုင်နေနဲ့ဒါအခုကပြန်တင်ပေးတာပါအဲ့ဒီပုံမှာထုံးလေးနဲ့တုတ်ပြီးတော့ငငယ်နဝင်းပိတ်ဒီလိုရေးမယ်နော်ဟုတ်ပြီနော်ကျွန်တော်ရေးလိုက်တာမြင်ပါပါနော်ရေးနေတဲ့အချိန်မှာကိုလိုရာကိုဆူတောင်းပြီးတော့ရေးလိုက်ပေါ့အဲ့ဒီကရှောက်သွားတာနဲ့ဒီလိုလေးဖြစ်လာလိမ့်မယ်ကျွန်တော်နှစ်ခုစီစဉ်ထားတယ်နော်နှစ်ခုစီစဉ်ထားတယ်ရှောက်သွားရင်ဒီလိုဖြစ်လာလိမ့်မယ်ငငယ်နဝင်းပိတ်လို့ခေါ်တယ်အစွမ်းတော်ပဲထုံးလေးနဲ့တို့ပြီးတော့ရေးနေတဲ့အချိန်မှာကိုလိုရာဆူတောင်းပေါ့အချိန်မလို့နေမလို့နော်အကျိုးကံလေးခံပြီးတော့အဲ့လိုကျိုးကံလေးချက်ခံပြီးတော့ဖျားကိုတင်လှူလိုက်ပါနော်နမောတတနဲ့ဖျားရှိခိုးမယ်နမောတတတည်ပြီးသားပါနော်နမောတတသုံးချင်ရွတ်ဆိုပြီးဖျားရှိခိုးပြီးတော့ကိုအရေးကြီးကိစ္စပေါ့ဖြစ်လို့ရာကိစ္စတစ်ခုတည်းကိုပဲဆူတောင်းနော်အများကြီးထွေလီကားလေးတွေမလုံးနဲ့အဲ့လိုရင်းကိစ္စတစ်ခုတည်းကိုပဲထိထိမိမိဆူတောင်းရတာလက်တွေဝင်ပါစေဆိုလဲလက်တွေဝင်ပါစေတစ်ခုတည်းပေါ့နော်အကျွေးတွေအမြန်ပြန်ရပါစေလဲပြောလို့ရတာပဲအနေရကင်းပါစေလို့ဆိုဆူတောင်းလဲရပါတယ်အမတန်ကိုထူးခြားမယ်နော်ကျွေးကံလေးခံမယ်နာငယ်နဝင်းပိတ်ဖြစ်သွားပြီဒါလေးကိုတင်လို့မယ်ညောင်ရဲလေးကညှိုးနှွမ်းသွားပြီဆိုရင်တော့ဖယ်လိုက်ရပြီအသစ်ပြန်လဲပေါ့ကျွန်တော်လှုပ်လာတာကြားလာပြီနော်လွန်ခဲ့တဲ့၄၅ဆန်နဲ့လောက်တောင်ရှိပြီဒါလေးကိုလှုပ်လာတာလွတ်လွတ်လေးနဲ့စွန့်လို့နော်လက်လာပါကိစ္စပဲဖြစ်ဖြစ်အရှားသောဂျမ်းမာကြီးပဲဖြစ်ဖြစ်အနေရကင်းဖို့ပဲဖြစ်ဖြစ်လှုပ်လာတာအစံကတော့ညောင်မင်းကိုကျွန်တော်ကညောင်ရွက်လေးလိုချင်တော့ဟုတ်အဝေးကြီးမှာတွက်ခူးပါတယ်။နောက်ပိုင်းကျတော့ဖြစ်ချင်တော့ကျွန်တော်အိမ်ရှိမှာညောင်မင်းတွေလာပေါက်တယ်နော်။ရုပ်စိုးနဲ့ကလည်းကျွန်တော်ကိုရှစ်တဲ့သဘောရှိပါတယ်နော်။ရုပ်စိုးနမင်းကလည်းရှစ်တယ်။ညောင်မင်းလာပေါက်တယ်။အခု၃နှစ်လောက်အတွင်းမှာညောင်မင်းကအကြီးကြီးဖြစ်နေပြီ။အဝေးကြီးတွက်ပြီးခူးစရာမလိုတော့ဘူးညောင်ရွက်လေးနော်။ရုပ်စိုးမင်းကိုလည်းမြစ်တာပို့ရတာပေါ့။ညောင်ရွက်လေးခူးကန်နေမှာနော်။ကျွန်တော်ရုတ်ခတ်ဒီဝါရေရေပဲလဲလှုပ်တယ်။ဒါလေးကိုလှုပ်ပါ။မြည်သည့်ကိစ္စမဆိုးညံရှိတယ်လို့တုံနိုင်ပါတယ်ဆူတောင်းနိုင်ပါတယ်အားလုံးပဲအောင်မြင်အဆင်ပြေကြပါစေ